ခြေရောင်တွေပြိုးပြိုးပြက်ပြက်လင်းလက်ခဲ့တော့ညကဂျယ်ရီကိုရေရင်မင်းချောင်းတွေးပြစ်ခဲ့တဲ့အိန်ဂျလာအိမ်မက်တွေမမှန်တော့ထွတွေထူးထူးမအိပ်ဆက်ဖြစ်တော့တာကအစာပြုလို့ပေါ့စိတ်ရထွက်ပေါက်ကလေးကဒါဟာဂျယ်ရီထပ်ပူများတော့ဂျယ်ရီလင်းလင်းဆင်ဆင်ပြောက်ပြီးရောင်တွေလည်းဆင်ဆင်လင်းခဲ့ရောပေါ့ပြန်မလာပါဘူးလို့တိတိပပပြောသွားခဲ့တာကိုပြန်လာမှာပါလို့တတိချာချာကြီးယုံကြည်မိနေတာကိုမိုင်မဲမှုလို့ခေါင်းစဉ်တက်ကြမှာပဲ။ငါကတော့ရှင်တန်ချင်းရဲ့လေးမြထားမှုလို့ကိုယ့်ကိုယ်ကိုသတ်မှတ်တယ်။လူတွေပူပူပြီးလွမ်းဆွတတိယချင်းဟာလူတွေအရှိတရားထပ်ပူပြီးပိုင်ဆိုင်ခွင့်ရဘူးလို့လားဆိုတဲ့အတွေးဟာအတွေးထဲမှာချာချာလေခဲ။စူပါမားကတ်ထဲကဝုန်းဝုန်းယုံလေးကိုကြည့်ပြီးပြုံးဖြစ်နေပြီလား။ဘုံရုပ်လေးကိုကင်ကြည့်ပြီးနင့်ကိုငါဘယ်တော့မှဝင်မှာမဟုတ်ဘူးရောင်းစင်ပေါ်မှာမြင်နေရတဲ့ခိုက်တန့်လေးကိုပဲချစ်ခဲ့တာလို့စကားမပြောတတ်တဲ့ရုပ်လေးကိုခေါင်းပုတ်ပြောနေရောပေါ့ဒါမှမဟုတ်လဲတောင်ထိပ်တနေရာကနေတိမ်တိုက်တွေကိုမင်းကြည့်နေလိမ့်မယ်ဟိုးတောင်ကြီးကရေပြင်လေးကိုငေးကြည့်နေလိမ့်မယ်ဖြတ်သွားဖြတ်လာလဲတန်းကြီးကိုဖြစ်ဖြစ်ပြန်သွားတဲ့ငှက်အုပ်တွေကိုဖြစ်ဖြစ်ကြည့်နေမှာပေါ့ပြီးရင်နင်းမြတ်လုံးကိုမိတ်လိုက်မယ်။လက်နှစ်ဖက်ကိုဆန့်ထားကောင်းဆန့်ထားနေလိမ့်ဦးမယ်။နင်းစိတ်ကျေနပ်မှုရတဲ့အခါတခိခိနဲ့ရေမောနေလိမ့်ဦးမယ်။ရန်သူအားလုံးကိုအောင်းနိုင်ပြီးတဲ့အခါတောင်ထိပ်အပေါ်လန်ဆိုင်ရင်ဒီနေရာကငါပိုင်ခဲ့ပြီလို့ပြောရင်စစ်တီတယောက်ရဲ့ဝင်ကြွားပုံမျိုးနဲ့ပြုံးနေဦးမယ်။ပြီးရင်အောင်းနိုင်တယ်ဆိုတာကလည်းဘာမှမဟုတ်ပါဘူးကွာ။တောက်တိတ်ပဲရှိတဲ့ဘဝတွေပါလို့တွေးပြီးရစ်ကြကြရည်ကျင်လေးရည်နေမှာပေါ့။ငါကငါ့ကိုရည်တတ်အောင်သင်ပေးခဲ့သလိုနင်လည်းရည်ရတာနှစ်သက်တယ်မဟုတ်လား။ဘဝမှာဘာဖြစ်ဖြစ်ဒါမှမဟုတ်ဘာမှမဖြစ်ဖြစ်နှကန်းကိုတစ်ချက်တွန့်ပခုံးကိုစက်ကနေတွန့်ပြီးခက်အဲရည်တတ်ဖို့တော့လိုအပ်တယ်မဟုတ်လား။ဘာကူမှထီမထင်တဲ့မျက်နှာပေးနဲ့ရည်ပြစ်လိုက်ဖို့အမေ့ကြီးပေါ့လေ။ရည်ပြစ်အောင်ပဲငါရည်နေခဲ့တယ်။ရည်သူတဲ့နင်ပေးခဲ့တဲ့နာမည်လေးအခုတော့လူတွေလူလူလာလာဝိုင်းဝန်းခေါ်ကြတဲ့နာမည်လေးတစ်ခုဖြစ်လာခဲ့ပြီ။နင်လိုမျိုးချစ်တဲ့စိတ်နဲ့ကင်မွန်တက်ခေါ်လာတော့မဟုတ်ဘူးပေါ့။နှာခေါင်းရှုံပြီးနှစ်ဖူးအကြောတွေတွန့်နေအောင်လုပ်ပြီးကြည့်တယ်။အဲ့ဒီမျက်ဝန်းနေနဲ့မြင်ပြီးမှသူတို့နှုတ်ကလွင်ထွက်လာတဲ့ခေါ်ဆူမှုတွေကိုငါတော့ဂရုမစိုက်ပါဘူး။တခြားသူတွေဘလို့မြင်မြင်နင်ကြည့်လို့ကောင်းတယ်လို့နင်ပြောခဲ့ဘူးတဲ့အတန်တွေပြန်ကြားပြီးငါစိတ်ထဲထဲပြုံးပြစ်လိုက်တာပဲပြီးတော့တဟားဟားနဲ့စရည်တာပေါ့မမရရဆိုရင်မရည်ရတဲ့ဟာသားတစ်ခုကိုနင်ပြောတော့ကငါတမင်ဟန်ဆောင်ရည်လိုက်တဲ့အချိန်မှာနင်ရည်ရင်တိတ်ကြည့်ကောင်းတာပဲနင်အမြဲရည်နော်လို့ပြောခဲ့တော့ကငါကလည်းတကယ်ရည်တာမှမဟုတ်တာလို့ချက်ချင်းခွန်းတုံပြန်ခဲ့တယ်နင်ကလည်းအားကြမခံတကယ်ရည်တာမဟုတ်တာတော့ရည်ဖို့အားထုတ်ပြီးနင်ရည်လိုက်တာကြည့်ကောင်းတယ်လေဘလို့အချိန်မျိုးဖြစ်ဖြစ်ဘလို့အခက်ခဲဖြစ်ဖြစ်ဘလို့နာကျင်မှုတွေဖြစ်ဖြစ်ဘလို့ပျော်ရွှင်မှုတွေဖြစ်ဖြစ်ညီညီနီမဖြစ်မယ်ညီညီနီမငါကပြန်လာမှာညီညီတန်ကိုငါတိတ်သဘောကျတယ်လေတဲ့ငါရည်တယ်လေငါရည်နေတာပေါ့ပြန်မလာတော့တဲ့ရက်တွေကိုလက်ချိုးရည်ရင်ဖြစ်ဖြစ်နင်ဖက်ခဲ့ပြီးမဆုံးမဲထားခဲ့တဲ့ပေါက်ထားတဲ့စာအုပ်လေးကိုကြည့်ပြီးဖြစ်ဖြစ်ခန်းလေးကနေငွေတက်တူကန်ညီနေတဲ့အတိတ်စိမ့်စိမ့်တွေကိုဖြစ်ဖြစ်အရာရာကိုမြင်ပြီးလဲရည်တယ်ကြည့်ပြီးလဲရည်တယ်တွေးပြီးလဲရည်တယ်ဝန်တာကိုထွက်ပြီးဝေးတွေစီကိုကြည့်ပြီးရည်တယ်ခွေးနှကောင်ကိုက်နေလဲရည်တယ်ကားတွေကိုကြည့်ပြီးရည်တယ်ဘဝရည်စရာတွေပြည့်နှက်နေတာကိုနင်းနဲ့မတွေ့ခင်ဟိုးအစောနှစ်ပေါင်း25နှစ်လောက်တည်းကငါရည်ခဲ့ရမှာဘေးတိုက်ခန်းကရံဖြစ်နေတဲ့လင်မယားနှစ်ယောက်ကိုကြည့်ပြီးလဲငါရည်တယ်။ပျော်ရွှင်မှုကိုပျောက်ဆုံးနေတဲ့သူတွေအခုတော့တပားသူပျော်နေတာဟာသူတို့နားတဲ့နည်းနည်းတော့ခါနေမှာပဲ။လူတွေပြောတယ်ဒီကောင်လေးခုတလောတော်တော်ဆိုးနေတယ်တဲ့လေ။ခုနောက်ပိုင်းမှာသူပူပူဖြစ်လာတယ်ဆိုပြီးမကြတကြလည်းပြောနေသေးတယ်။ငါမှရည်လိုက်ရတာရည်လိုက်ရတာလေ။လူတွေဟာရည်စရာပဲ။ချစ်ချင်းမေတ္တာကိုမရဘူးပဲနဲ့တကယ်ပျော်ရွှင်မှုအစစ်နဲ့ရည်ရချင်မျိုးကိုတိမှာမဟုတ်ဘူးချစ်ချင်းမေတ္တာကိုတကယ်မဆုံးရှုံးဘူးပဲတစစ်စစ်တိုးဝင်ကြိုက်ခဲတဲ့တကယ်နာကျင်မှုကိုခံစားဖို့မှမဟုတ်ဘူးဒ
ဒါကြောင့်ပဲလူတွေကိုငါနားလေပေးလိုက်မိတယ်။ပူပူတတလေးငါရည်ပြစ်ခဲ့တယ်ပေါ့အင်ဂျင်လာရဲ့။မိဘုံပြန့်ကွင်းကိုမြင်နေရတဲ့ခလန်းလန်းနေရာမှာအင်ဂျင်လာရဲ့ကိုယ်ရည်တူတူရှိနေတာပါ။သူရောကိုရောလူရှုပ်ရှုပ်တွေကိုတိတ်တဘောမတွေ့လှတာကြောင့်ခက်ဝဲဝဲမှပဲလှမ်းကြည့်ဖြစ်ကြတာ။အင်ဂျင်လာနေပုံရိုက်မလား။မိဘုံပြန့်လို့လှတယ်။ကိုပြောတော့သူနှကန်းပေါ်လက်ညှိုးနဲ့ကန်းလန့်ဖြတ်တင်ပြီးတိတ်တိတ်နေဖို့လုပ်ပြတယ်။သူပြုံးနေတယ်။သူ့မျက်လုံးမှိတ်လိုက်တယ်။ခုပဲလှည့်တယ်။ငါယူလိုက်ပြီတဲ့။ဘာလို့လဲလို့ကိုနားမလဲဆိုပြီးတော့ဓာတ်ပုံမလို့ခြင်းလို့ခံစားမှုကိုအပိုင်သိမ့်လိုက်တာ။ဓာတ်ပုံရိုက်တော့နောက်တစ်ချိန်ကိုရုပ်ပုံလေးပြန်ကြည့်တော့ဒီလိုပျော်ခဲ့တယ်သွားခဲ့တယ်ဆိုတာမှတ်ရကြည့်လို့ရတာပေါ့။သူကနှွေးတယ်ခက်ထူထူတယ်သူ့လက်နှစ်ဖက်ကိုထည့်ပြီးဆက်လျှောက်သွားတယ်။ကိုကတော့သူ့နောက်ကနေမိအောင်မြင်မြန်လျှောက်လိုက်ပြီးဖေးနာကက်လျှောက်လိုက်တယ်။ငငငယ်တုန်းကမမရရှိလာရင်အခုငါမေးလိုက်တဲ့အချိန်မှာဖြက်ကနေသတိရသွားတာကိုပြောစီခြင်းလား။ငငငယ်တုန်းကငါအဖေကဇီးသီးဝင်လာတာအရန်ချူတယ်။အဲ့ဒီဇီးသီးကဖေကပြန်လာတိုင်းခြံအောင်ပေါ်တင်တင်ထားတတ်တယ်။အချောင်းကပြန်ရင်ခြံအောင်ပုံဇီးသီးလုံရှာရတာအမောပေါ့ဓာတ်ပုံရိုက်ထားလားဟွန်းဘလို့ရိုက်လို့ရမှာလဲငါပုံမရိုက်ဖြစ်တော့တာအဲ့ဒါကြောင့်ပဲခံစားမှုတစ်ခုရထားရင်ပုံရိုက်ထားတာထက်ပူကြည်နူးကိုကောင်းတယ်ကိုခံစားခြင်းတဲ့အပိုင်းလေးကိုဥနောက်ထဲကဆွဲထုတ်နှလုံးသားထဲကဆွဲထုတ်ပြီးခံစားရုံပဲတကယ်နင်းနေနေနေဖြစ်လာရင်ထုတ်ကြည့်စရာတော့မလိုဘူးမျက်မျက်နူးနူးထွက်လာတာခံစားချက်ကဘယ်တော့မှမပြောက်ပြက်သွားလို့ပဲလူတွေဟာသူတို့မြင်ခဲ့တာကြားခဲ့တာတွေကိုမေ့ကောင်းမေ့သွားနိုင်ပေမဲ့သူတို့ခံစားခဲ့ရတာကိုတော့ဘယ်တော့မှမမေ့ဘူးတဲ့ခုဘယ်ပဲရင်ဘတ်ပေါ်ကိုသူ့လက်ကလေးတင်ပြီးဆက်ပြောတယ်နှလုံးသားရဲ့အနက်ရှိုင်းဆုံးနေရာတစ်ခုအထိဆွဲထင်ကြံနေခဲ့တာမျိုးဖြစ်မှာပေါ့အဲ့ဒီလိုနေနှလုံးသားထဲမှာငါရှိကျင်ခဲ့တာနှလုံးသားပေါ်ကသူ့လက်ဖွာလေးကိုကိုယ်လက်နဲ့စုပ်ကိုင်လိုက်တယ်။အတိတ်မှာချစ်တယ်၊အခုချိန်မှာချစ်ဖူးခဲ့တယ်။အနာဂတ်အတွက်ချစ်နေဦးမယ်။အင်ဂျယ်လာကြီးငါချစ်တယ်။ချစ်ဆိုတာပါလဲ။ချစ်ဆိုတာအင်ဂျယ်လာပဲလို့ကိုပြောရင်ရောအတိအကျမှန်နိုင်မလား။အင်ဂျယ်လာရဲ့အတွေးခေါ်ထူထူလေးတွေလား။ဘာကိုမဆိုထီမထင်မျက်နှာပေးနဲ့နေတတ်သောသူ့ရဲ့လက်ထင်ကျော်စိမ့်စိမ့်လေးတွေလား။တိမှုနယ်ပယ်တစ်ခုလုံးရဲ့ဖြစ်နေသောအရှိတရားအားလုံးသည်ဖြင့်အချစ်လားတခြားမမတ်နန်းတတ်သောနှကန်းပေါပါလေးတွေလားဝင်းသက်ထွက်သက်အသက်ရှူသန်တွေအထီးအတွေ့တွေလားပြန်မရနိုင်တော့တဲ့အတိတ်တွေကိုဝန်းဆွတ်နေမှုသည်ဖြင့်အချစ်လားတယောက်ကိုတယောက်ထားခဲ့ခြင်းမဟုတ်တော့တဲ့အတွက်တယောက်နဲ့တယောက်ဝေးကွာခြင်းမရှိတော့သည်ဖြင့်အဆုံးစွန်ဆုံးချစ်ချင်းမေတ္တာလားတစုံတစ်ခုကိုတောင်းခံပြီးရရှိလာသောချစ်ချင်းမေတ္တာမျိုးကိုကိုမလိုချင်သလိုတစုံတစ်ခုကိုပေးပါလို့တောင်းဆိုခြင်းကြောင့်ပေးခွင့်ရတဲ့ချစ်ချင်းမေတ္တာကိုလည်းငါမနစ်သက်ခဲ့ဘူးငါကိုတတိယပေးပါဟုသူမပြောခဲ့သလိုငါလွမ်းနေပါမယ်လို့ဂတိစကားလည်းသူ့ကိုမပေးဖြစ်ခဲ့ပဲလွမ်းနေခြင်းဒီပင်ချစ်စစ်ပင်လားဖုန်းဆက်ပါလို့မှားထားခြင်းမရှိပဲကိုင်သူမရှိတဲ့ဖုန်းနံပါတ်လေးကိုခေါ်မိနေတော့အင်ဂျယ်လာရေမပေးခဲ့တဲ့ချစ်ချင်းတွေကိုလည်းငါရရှိခဲ့တယ်။မတောင်းဆိုတဲ့အချစ်တွေကိုလည်းတွေးအပ်နိုင်ခဲ့တယ်။နောက်ဆုံးတော့အချစ်ကိုတွေးရှိခြင်းဆိုတာငါသိလိုက်ပြီ။ပြောပြလို့တော့မရဘူးပေါ့။စကားလုံးနဲ့ဖော်ပြလို့မရတဲ့အနားရှိုင်းဆုံးနေရာကအလင်းရောင်တစ်ခုလို့ပြောရင်ရောမှန်နိုင်မလား။ဒီလိုပြောလိုက်လို့ရောချစ်ချင်းတရားကိုစကားလုံးနဲ့တန်ဖိုးဖြတ်တယ်လို့များဖြစ်နေမလား။မပြောဖြစ်ခဲ့တဲ့စကားအတန်တွေရဲ့နောက်ွယ်မှာလေးနက်တဲ့အတန်တွေရှိတယ်။မရောက်ဖြစ်ခဲ့တဲ့ခီးတစ်ခုရဲ့နာကျင်ခြေထောက်တွေရဲ့ဘောပန်းနေတဲ့အိမ်မက်တွေထဲမှာအချစ်ရှိတယ်။မကြားခဲ့ရတဲ့အတန်တို့ရဲ့နှလုံးခုန်တန်ကိုနှလုံးသားနဲ့ပြန်ဆန်းခွင့်ရတဲ့အခိုက်အတန်တိုင်းမှာလက်ခနဲထွက်ပေါ်လာတဲ့ခံစားမှုနဲ့ရှိုက်လိုက်တဲ့အသက်ရှူတန်ဝင်းဝေးလေးတွေအထိမင်းနာမည်ပဲစာလုံးပေါင်းခဲ့တဲ့အင်ဂျယ်လာ။ကိုဒီလိုမင်းကိုလွမ်းနေဆလိပ်ပြာတွေငွေတွေပြန်ကျဲနေတဲ့အခန်းလေးထဲမှာတယောက်ရင်ငွေတယောက်ခိုလုံလို့ညွှီးထွေးခဲ့အေးမြခဲ့တယောက်ကိုတယောက်
ချီနောင်သားချင်းမရှိတဲ့စိတ်ရဲ့လွတ်လပ်နယ်ပယ်တဲ့အထိအရောက်သွားခဲ့တယောက်ကိုတယောက်မိခိုးပြီးတယောက်ကိုတယောက်အပိုင်မရဘဲနဲ့နှစ်သက်ပျော်ဝင်မှုတွေစိတ်ရဲ့ဝကျွင်းမှာနာကျင်မှုတွေကိုရင်ခုန်ဆွဲလန်းရင်းဘူးလင်းခဲ့ရတဲ့ညတွေမှာနှစ်ယောက်တစ်ကွာဟာပြီးပြည့်စုံနေတယ်ဟိုးအဝေးကအတန်ကြီးကြားနေတယ်ဟိုးအဝေးကဆိုတာဟိုးအဝေးရဲ့အဝေးဆုံးမှာအဲ့ဒီအဝေးဆုံးရဲ့အမှောင်ဆုံးတောင်ဆုံးလေးမှာနာကျင်ရခြင်းအကြီးစားတစ်ခုကိုဖျက်ကျော်ရုံနဲ့အနည်းဆုံးပြန်ဖြစ်သွားနိုင်တဲ့အဝေးဆုံးပေါ့ရှိသူရေနေကြီးပါလို့ပြောတဲ့နှကန်းတောင်ဆုံးကကိုွေးုံညွတ်လာတဲ့ရေရခြင်းမှာနာကြီးစရာရာခိုင်နှုန်းဘလောက်ပါမလဲအင်ဂျယ်လာကြီးငါရည်တယ်ငါရည်ခဲ့တယ်ငါရည်နေစေမတမ်းမရဓပုံတပုံတော်မရှိတဲ့စိတ်နယ်လုံးအမတ်ထိငါရည်တယ်ညင်းကလည်းပူပူနတ်လာတယ်ငါရည်တန်တွေဟာငါကြည်နူးသလောက်ပတ်ဝန်းကျင်ကပို၆ချာလာကြဟန်တူရဲ့ငါဟာတကူရဲလွတ်နေတဲ့ပင်လေတိမ်တိုက်တွေဖမ်းယူထားပြီးငါကိုယ်တိုင်ပြန်မမြင်ရသေးတဲ့ပင်လေနှဆိုင်မှုနဲ့ထီးကြံမှုတွေရောဆက်ထားတဲ့မပြည့်စုံသေးတဲ့နှခမ်းတဝက်ကိုပိုင်ဆိုင်ထားတဲ့ပင်လေမမပြည့်တဲ့ရမက်ဝင်ကပါလေပိတ်မိနေတဲ့ပင်လေနတ်သမီးမြကန်မှာမဆိုင်ရောက်နိုင်သေးတဲ့တင်ငယ်လေးတစ်စင်းနဲ့ပန်ဒိုရာဘောက်စ်တစ်လုံးတင်ပေးခဲ့သူပေါ့မိခလာကြီးအင်ဂျလာဆိုတာတကယ်ရှိသေးရဲ့လားဘမလဲတန်တရာဆက်ဝိုင်းနေဒို့ရီတေချာပေါက်ဆုံးမှာပါဆိုတာနာကျင်မှုဘဏ္ဍာကျသားထဲ့ဖြော်ပြီးမှပြေဆုံးပါလေရိုးပြတွေကပင်လေတဲ့ဘလောက်ပျော်ဝင်နိုင်မလဲဘလောက်နှက်ရှိုင်းနိုင်မလဲဒုက္ခမျက်ရည်ဆိုတာပင်လေရည်ပြင်ထက်ပိုများနိုင်တယ်ကိုနှက်ရှိုင်းနိုင်တယ်ဆိုတာငါတကယ်သိဝင်ရလိုက်ပြီနှလုံးသားချင်းအထားတဲ့ရင်ရှိုက်တန်တွေရှိနေသည်ဖြင့်ဒို့တွေမဝေးတော့ဘူးဆိုတာငါသိလိုက်ရပြန်ပြီကျော်ဖို့ဤတလုံးနဲ့လိုလိုမယ်မယ်ထဲဖို့စဉ်းစားမိတာလေးနည်းနည်းနဲ့ဘဝဟာလုံလောက်မယ်လို့စောစောမသိခဲ့တာတော်တော်နောက်ကျခဲ့ရတယ်။နင်းနဲ့အတူတူခီးတစ်ခုထွက်ခဲ့မှုတဲ့နေရာတွေဟာဘလောက်မှတိတ်မများတာမို့ခြေလန်းဟောင်းတွေအတိုင်းခြေရဟောင်းတွေအတိုင်းနင်းဖြတ်ခဲ့ရုံသာ။နှလုံးသားတစ်စုံသာအသေးပြောက်လေးတစ်ခုတွက်နှလုံးသားတစ်စုံရှိဖို့ပဲလိုမယ်ဆိုရင်နှလုံးသားတစ်စုံသာရှင်သန်မှုတစ်ခုတွက်လည်းနှလုံးသားတစ်စုံကလွယ်ပြီးဘာမှမလိုတော့ပါဘူး။လူတွေကိုရည်တယ်ဒုက္ခတွေကိုရည်တယ်ဒုက္ခတွေကိုရည်တယ်နားမလည်နိုင်တဲ့သူတွေကိုရည်တယ်ခွန့်လွတ်ပါသူတို့ကိုခွန့်လွတ်ပါငါ့ကိုလည်းခွန့်လွတ်ပါလေနင့်ကိုလည်းခွန့်လွတ်ပါတောင်စုံးလေးမှာရက်နေတဲ့နင့်ကိုမြင်ရတယ်နှကန်းကပြုံးနေပြီးညလုံးကမိတ်ထားတယ်နှစ်နှစ်ဖက်ကိုစန့်တန်းထားတယ်နှလုံးသားတွေထည့်ယူထားတဲ့ခံစားချက်အမှုတွေလေးတွေကပုံရိပ်တွေလိုလွင့်လွင့်ဝဝဲတိုးဝင်နေကြတယ်နောက်ကိုလှည့်ကြည့်ပြီးငါ့ကိုပြုံးကြည့်ပြတယ်လမ်းခေါ်တယ်လေရီတိုက်နေတဲ့တောင်စုံးလေးမှာနင့်ကောင်လေးလွင့်လွင့်ပေါ်ပါလွင့်နေတာတိမ်နေတဲ့အပြိုင်လွင့်နေတယ်အနောက်တောင်စုံးမှာတော့နေလုံးကြီးကနေရဲနေတယ်ငါပြေးထွက်လာတယ်ငါဟာနေမယ်နေဟာငါပဲနောက်အတန်တွေခံစားချက်ကဘယ်တော့မှမပြောက်ပြတ်သွားလို့ပဲသူတွေဟာသူတို့မြင်ခဲ့တာကြားခဲ့တာတွေကိုမေ့ကောင်းမေ့သွားနိုင်ပြီမဲ့သူတို့ခံစားခဲ့ရတာကတော့ဘယ်တော့မှမမေ့ဘူးလေနှလုံးသားရဲ့အနက်ရှိုင်းဆုံးနေရာတစ်ခုထိဆွဲထင်ကြံရင်နေခဲ့တာမျိုးဖြစ်မှာပေါ့အဲ့ဒီလိုနေ့နှလုံးသားထဲမှာငါရှိခြင်းခဲ့တာစိတ်ဝိညာဉ်တစ်ခုလုံးကိုတောင်ဆောင်ကနေလွတ်ပြီးတွင်ပြစ်ချလိုက်တယ်စိတ်ကိုစိတ်နဲ့ထက်တဲ့စိန်ခုံမှုတော့ရင်ခုန်စရာပူကောင်းတာမျိုးမရှိဘူးဆိုတာငါသိလိုက်ပြီငါတို့ကဘာဟီးတထက်ပူနီးလာတယ်လို့ပဲလေထဲမှာငါတို့နှစ်ယောက်ထဲရည်တံတွေကလွင့်လွင့်ပါပါကခုံနေကြတယ်အင်ဂျယ်လာနင်ကြားလားငါရှိနေတယ်နင်ကြားပြီလားတခိခိလွင့်မျောနေတယ်နင့်အတန်ကိုငါကြားနေရတယ်ဘိုးအောက်ချင်မရောက်ခင်အထိဘဝတစ်ခုလားငါတို့ပျော်ခွင့်ရတဲ့ချစ်ချင်းမေတ္တာရဲ့အခိုက်အတန့်လေးကလေထဲမှာလားငါဘလောက်ထိဆွဲဆန့်ထားရမလဲလူတွေနဲ့ဝေးရမှာနင်နဲ့နီးတဲ့နေရာမှာနှလုံးသားပေါ်မှာလေထဲမှာငါတို့လေထဲမှာစိတ်ကိုစိတ်နဲ့ချထားသည်၍နှလုံးသားကိုနှလုံးသားချင်းထပ်တူပြုထားသည်၍ဒီဟာနယ်တွင်နဲ့အတူထာဝရတည်ရှိတော်မှာတောင်စုံးလေးကနေတောင်ကြီးကြီးကဘဝဖြစ်မယ်
နာကျင်မှုတွေကိုကျင်နာမျက်နှာစွာရည်ကြတာပေါ့တို့တွေရည်ခဲ့ကြရုံပေါ့တို့တွေ